မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပီအန်အိုင်ရဲ့နိုဝင်ဘာလ၂ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ16မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာနုသာသတင်းတွေထဲမှာတော့ဗမော်စစ်ဘေးရှောင်စခန်းကမတန်ဆွမ်း80ကျော်အတွက်အကူအညီတွေလိုအပ်နေပါတယ်။ထိုင်းနိုင်ငံကယာယီလက်ခံပေးထားတဲ့နယ်စပ်မှာရှိတဲ့ဒွန်နိုကူစစ်ဘေးရှောင်တွေကိုထိုင်းအာဏာပိုင်တွေကနေရာရွှေ့ပြောင်းဖို့ပြောဆိုလာပါတယ်။သတင်းလွှာတွေထဲမှာတော့ရှမ်းပြည်နယ်တောင်ကြီးမြို့နယ်ထဲမှာရှိတဲ့ရက်ဆိုင်လိုက်တဲ့ပင်ပတ်သမီးစီမံကိန်းပြန်လည်စတင်တော့မှလားဆိုတာနဲ့ကုန်စည်လုံးတွေကြီးမြင့်လာတဲ့အချိန်မှာအင်စည်းကာမီအောင်အင်ရှင်မတချို့ကဘယ်လိုမျိုးရုန်းကန်နေကြရတယ်ဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ကချင်ပြည်နယ်ပမော်မြို့မှာရှိတဲ့လောပတ်စစ်ဆောင်စခန်းကမတန်ဆွမ်းအယောက်80ကျော်ကကူညီထောက်ပံ့မှုတွေလိုအပ်နေတယ်လို့စစ်ဘေးရှောင်စခန်းကတာဝန်ခံကပြောပါတယ်စစ်ဆောင်စခန်းကမတန်ဆွမ်းတူတွေအတွက်အာဏာမသိမ်းခင်မတန်ဆွမ်းတွေလိုအပ်တဲ့အထောက်အကူပစ္စည်းတွေထောက်ပံ့ပေးတာရှိခဲ့ပေမဲ့လက်ရှိမှာတော့ကူညီထောက်ပံ့တာတွေမရှိတော့တဲ့အတွက်အခက်အခဲတွေရှိနေတယ်လို့လောပတ်စစ်ဆောင်စခန်းတာဝန်ခံကပြောပါတယ်လက်ရှိမှာမတန်ဆွမ်းတွေအတွက်မြန်မာနှကြက်ချိုင်းတောက်အစာရှိတဲ့အထောက်အကူပစ္စည်းတွေလိုအပ်နေတဲ့အပြင်ဝတ်ထည်နဲ့အစာအတောက်တွေအကူအညီလိုနေတာဖြစ်ပါတယ်တပည့်မိသားစုတွေအနေနဲ့ငွေကြေးမတတ်နိုင်တာကြောင့်မတန်ဆွမ်းတွေဟာပညာရေးပိုင်းမှာတင်ကြားနိုင်တာမရှိတဲ့အတွက်ကူညီထောက်ပံ့တာတွေရှိခဲ့ရင်တောင်စစ်ပေးဆောင်စခန်းထဲမှာတီးတန့်ကျောင်းဖွင့်ပေးစေချင်တယ်လို့သူကဆက်ပြောပါတယ်မတန်ဆွမ်းကလေးတွေအနေနဲ့ပညာသင်ကြားရေးနှောင့်နှေးနေတာတွေရှိတာကြောင့်တချို့ကစာမသင်ချင်တော့တာမျိုးရှက်တာတွေလည်းရှိနေတယ်လို့လည်းဆိုပါတယ်စစ်ပေးဆောင်စခန်းမှာအသက်70နှစ်ကနေအသက်60ဝန်းကျင်ထိမတန်ဆွမ်းစုစုပေါင်း83ယောက်ရှိတဲ့အထဲမှာခန္ဓာကိုယ်မတန်ဆွမ်းအမြင်အာရုံချွတ်ယွန်းတူအကြအာရုံချွတ်ယွန်းတူညာရင်ချွတ်ယွန်းတူစိတ်ပိုင်းဆိုင်ရာချွတ်ယွန်းတူတွေပါဝင်ပြီးတော့အများအားဖြင့်လူငယ်တွေဖြစ်နေတယ်လို့ဆိုကြပါတယ်ထိုင်းနိုင်ငံကယာယီလက်ခံထားတဲ့နယ်စပ်မှာရှိတဲ့ဒေါ်နုကူစစ်ဘေးရှောင်တွေကိုထိုင်းအာဏာပိုင်တွေကနေရာရွှေ့ပြောင်းဖို့ပြောဆိုလာတာကြောင့်စစ်ဘေးရှောင်တွေနေရက်ကိုပြန်ရဖို့ရှိနေတယ်လို့ဂရနီဒုက္ခသည်စခန်းကော်မတီရဲ့ဥက္ကဋ္ဌနေဂေါ်ထူးကကန္နရဝတီတိုင်းကိုပြောပါတယ်နေဆက်မှာရှိတဲ့ဒေါ်နုကူစစ်ဘေးရှောင်တွေဟာပြီးခဲ့တဲ့ဇူလိုင်လ12ရက်နေ့ကစစ်ကောင်စီရဲ့လေရင်နဲ့ပုံကျဲမှုကြောင့်စခန်းမှာနေထိုင်တဲ့သူအလုံးဟာထိုင်းနိုင်ငံဘက်ကိုထွက်ပြေးခိုလုံလာရတာဖြစ်ပါတယ်။လက်ရှိမှာတော့ဂရနီဒုက္ခသည်စခန်းအမှတ်1နဲ့နေတဲ့ကျိုးဝိုင်းတက်တော်တဲမှာစခန်းချခိုလုံနေရပါတယ်။ထိုင်းအာဏာပိုင်တွေဘက်ကတော့စစ်ဘေးရှောင်တွေအနေနဲ့နေရက်ကိုမပြောင်းချင်ရင်ထိုင်းနိုင်ငံအတွင်းမှာရှိတဲ့တခြားနေရာတစ်ခုခုကိုရွှေ့ပြောင်းဖို့ရွေးချယ်ခွင့်ပေးထားပေမဲ့စစ်ဘေးရှောင်တွေကမပြောင်းရွှေ့လိုတာကြောင့်ဂရနီပြည်တွင်းဘက်ကိုပြန်ဖို့ရွေးချယ်ကြတာလို့နေဂေါ်ထုကပြောပါတယ်ဒေါ်နုကုစစ်ဘေးရှောင်တွေကတော့အခုလက်ရှိဘေးကင်းလုံခြုံတဲ့ထိုင်းနိုင်ငံအတွင်းကယာယီနေထိုင်တဲ့နေရာမှာပဲဆက်ပြီးတော့နေထိုင်ဖို့ဆန္ဒရှိကြတယ်လို့ဒေါ်နုကုစစ်ဘေးရှောင်စခန်းရဲ့အတွင်းရေးမှူးနှင့်ခုပကူကပြောပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ရခိုင်မှာစစ်မျက်နှာပြန်ပွင့်လာနိုင်တဲ့အတွက်နယ်ပတ်ကဒေသခံပြည်သူတွေနေအိမ်ခြံဝင်းထဲဘုံခိုခြင်းတွေထဲအကာအကွယ်တွေကြိုတင်ပြင်ဆင်ဆောင်ရွက်မှုတွေရှိနေပြီလို့ဒေသခံတွေကပြောပါတယ်။ရခိုင်တပ်တော်ရဲ့တောင်မြူတာလူမျိုးရေးတပ်မတော် TNL နဲ့မြန်မာမျိုးသားများဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDAA ကိုကောင်တပ်တို့ကစစ်ကောင်စီတပ်တွေကို10-20စစ်စင်ရေးနဲ့ပူးတွဲဆင်နွှဲတိုက်ခိုက်နေတာဖြစ်ပါတယ်။အဲ့ဒီစစ်စင်ရေးမှာရခိုင်တပ်တော်ရဲ့လည်းပါဝင်နေလို့
รักใครมาสิเมียนาเปียงพื้นลานในเดียตัวเนเปชีติรักคำปีดูเรนี่เน่ปงกูจีนวยอภิอากาควยรีกูจูดินเปียงสินเนจาราพิเตลูปงนจุมิโอกาติรักคันเดียวกาเปียวบาร์เร่ปงนจุมิโอเน่เทกาขมังโตยูริโออาซาชิเดจิโยอามิอาเปียเน่เจ้าโตมิโอเน่ตุนชิกันซาวปังเพชางชางตูซาเรยูอาริกาเล่ติรักคันรีกาไต้ปวยรีเปียงพิลามากูซูยิงเดียตัวคุโรกาควยรีกูจูดินลูซังเนจาราพิบาร์เร่กษัตริย์เนี่ยพักการบักกูสิจังทูวิญญาณลาเรสิกังสีจะพูดริกรอกษัตริย์ลุลัยจำรอกแค่อีกานูบาลาเตียนนี่มันนั่นช่วยในเชิงเล่ามาบุมรายันยัวนี่มาไม่ช่วยแต่ใครเกราจาวแต่เว็บยินทันเคเรลุติดตากันวิบย์บารีปีเคเรียไปด้วยมาพักการนั้นนำยาน้ำเต็งไปกันนี่สิเอาชิเซวินจินเล่าเนี่ยชิลินสิจังทูลาเรสิจังกูนั่นมาพี่เนี่ยเซมันเล่าออกมาชีเร่บุมรายันยัวน้ามาแค่อีกาไม่ช่วยแต่ใครเกราพี่เตลุพักการติดตากันเจ้าก็ KNG อุปยบารี KIA เอไม่ช่วยแต่ใครขยามูจาวตนายเล่าอาจารบุมรายันยัวนี้ตัวไว้มาอภิญญาพิฆาตมูพิบวาเกบีและชีเชนีมาและสิกังสีสิจาวหาพักการปักกูเวลุไม่ยาเบไปสู่แต่ใครขันยาเรลสุบารีอะคู่แต่ใครขันยาเรสิกังสีสิจาวหาปีเคเรเอาตัวบาลานัสงายนีนาวไปกามายพักการนี้จะลาเรสิจาวพิบีจะบ้าเล่าอาจารมาพักการปักกูเปลี่ยนเลยทั่วขวายามาแต่ใครขันยาราพิบารีอะคู่ใจป่วยพิบวานีเรนียาหาพักการมีเอาเวลเลบียนสุบองเคียเปเปเชนสนามไม่เล่าความมาชีเดนนั่นไม่พี่เยอะแท้บุมรายันยวนามาพี่ปีพักการปกติเสียงอาตูเชบุตรลาจาร์สิจังจังพี่ปารีตอนนี้นายท่านนี่ได้จิตเยอะชาวมิวเน่ปั้นบินจีเจียมากินปงลาวเตสิกังสิตาไม่สวยแต่ใครขันยาราจังสิกังสิตาพ่อเวงอายุเทมเนติสงรานรุติรักขังกากวยตาพ่อริกาเปียวบาร์เร่ปีเคเรออกตุบาลาตงเสตียนิญากูนายเชิงลาวรงาเตียนนักว่าสิเสียเกิดกันนี่ปั้นบินจีอันนี้กินปงวิพุลาเรสิกังสิตากุริรักกากวยปูปังตาพ่อริกาไม่ตงลงสวยบีแต่ใครเคราบาเอริแต่ใครมุมาสิกังสิตาพ่อเวงเนกินปงลาวเรสุเร่แต่เดียนยาจูดินสองสามบีไม่สวยแต่ใครเคราจังสิกังสิปะกาอัตินาเคราพิเตลุติรักขังกากวยตัพพะวินิกาเปียวบาเรมัยสวยไตไคขันยามุอะตวินเนยามาติเตซงราเนสิกังสิตัตตา5ยาวเยเลเนตฤโกเลตวายอกกอกอยู่ผู้โจปังเคเบเมสิกังสิตัสิกุยอกศีลาราจองเปียนเนสุขขวาขะยะเรลุโซบาเรနာဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ရှမ်းပြည်နယ်တောင်ပိုင်းတောင်ကြီးမြို့နယ်နမ်စီကျေးရွာအုပ်စုထဲမှာရှိတဲ့ဒေသခံတွေကန့်ကွက်နေကြတဲ့ပင်ပတ်သမဏိဆက်ယုံကိုပြန်လည်ပတ်နိုင်ရေးစစ်ကောင်စီကကြိုးပမ်းနေပြီးစမ်းသပ်လည်ပတ်မှုတွေလည်းစတင်နေလို့ဒေသခံတွေကစိုးရိမ်နေကြပါတယ်။ဒီအကြောင်းကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုပီတာကတင်ဆက်ပေးထားပါတယ်။နမ်စီကျေးရွာအုပ်စုမှာတည်ရှိတဲ့ပင်ပတ်သမဏိဆက်ယုံဟာစမ်းသပ်လည်ပတ်မှုတွေစတင်နေလို့ဆက်ယုံဤဝန်းကျင်ကဒေသခံပြည်သူတွေစိုးရိမ်နေကြတယ်လို့ပို့လူငယ်အစီအယုံညွန်ကြားရင်းမှုခွန်ဦးကခုလိုပြောပါတယ်။တော့ပမာဦးဆုံးဒေသခံတွေစိတ်ပူတာတော့သူတို့ရဲ့စိုက်ပျိုးရေးပေါ့နော်စိုက်ပျိုးရေးလို့ပြောတဲ့အခါကျရင်ဒီကဒီတပတ်ချောင်းမှာသူတို့အဓိကမိခိုးပြီးတော့မှပဲအတမေဘောင်ကြောင့်ပြုတ်ကြတာဖြစ်တယ်အဲ့တော့သူတို့လေယာဉ်မြေတွေထပ်ပြီးဆုံးရှုံးရမှာလားဆိုတာလည်းအဓိကအစိုးရင်လည်းပြီးတော့မှဒီတပတ်ချောင်းကိုအမိပြုတ်ပြီးတော့မှခုနကဒီစာဝန်နေကြီးဖြည့်ရှင်းနေရတာစိုက်ပျိုးရေးကိစ္စလုံးဆောင်နေရတာဖြစ်တဲ့တော့ကြောင့်မလို့ဒါသူတို့အနေနဲ့ဒီဒုတိယအစိုးရင်တဲ့အချက်တစ်ချက်ဖြစ်တယ်ပေါ့နော်ပြီးဒီတပတ်ချောင်းကလည်းခုနကဒီညကြီးတွေနဲ့ဖြစ်လာတယ်ဆိုရင်ခုနကတို့တောက်တုံးကြီးတွေစံပြိုးကြီးတွေအတွက်ပြီးတော့မှတရိတ်ဆန်တွေအတွက်ပါလေဒါပို့ဆိုးလာနိုင်တဲ့အခြေအနေတစ်ခုလို့တော့မြင်နေပေါ့ပြီးတော့မှဒီဟာကအကြီးအစနစ်အပေါ်မှာလည်းအများကြီးတို့စိတ်ပူတယ်ပေါ့နော်ဒီတပတ်ချောင်းကထိခိုက်မှုတွေအများကြီးရှိသွားတယ်ဆိုရင်ပေါ့ဒီပင်ပက်သမဏိဆက်ယုံရနာထားတာက6နှစ်လောက်ရှိပြီဖြစ်ပြီး2021ခုနှစ်အာနာတိုင်းပြီးနောက်ပိုင်းစစ်ကောင်စီဥက္ကဋ္ဌဘိုလ်ချုပ်မူကြီးမင်းအောင်လိုက်ကိုယ်တိုင်လာရောက်ပြီးဆက်ယုံပြလည်ပတ်နိုင်အောင်ကြိုးစားတိုက်တွန်းမှုတွေရှိခဲ့တယ်လို့ဆိုပါတယ်။ပက်ပင်တမ်နီဆက်ယုံပြလည်ပတ်ခြင်းရဲ့အဓိကရည်ရွယ်ချက်ကစစ်ကောင်စီအတွက်နိုင်ငံခြားငွေကိုရရှိရေးဖြင့်အဲ့ဒီဆက်ယုံကထုတ်မဲ့တပ်တုရိုင်းတွေကလည်းစစ်ကောင်စီရဲ့လက်နက်ဆက်ယုံတွေအတွက်
อุติสีในเรื่องปอลุงเอซียวเย่ทบยันเช่มาพบยาทาวาเร่เป็นเป็ดเสียงจีเทมาเล่ายงนั่นเส้นยงชีบีสกุยงฮาจงลาสามใบกาซาบีสันตัลเลปันเนบีจันเดตตัวยงกูบามจากเฮปีวาเลปันนายซีซันเนบีโลคูอูกาเปียวบาเร่เนบีโรมาโยราชาเปมาโยปีโรมาดีเป็นเป็ดเสียงเป็ดด้วยเปมาโยดาซีวีเดาชาโลกยาชีเร่ปีโรมาดีตากันแต่ช่วงนี้ด้วยส่งปีโรมาไปเราเล่าถามพี่ตาเล่ากูแต่พอที่นิมุยาเอาสบิโรมาว่าอีเฮียเล่าได้ปองซามิโอเน่แต่เช่นกับพี่คอนซัลเทชันเล่าแก่รามิโรเลชีเลยบ่สุดท้ายก็ที่นั่นไม่ได้พี่นี่แหละเซมิเล่ปะมุ่งชินิโอได้ดาวจีเชียพี่ตีนายเนี่ยบ่เลยพี่รามาสาวูเล่เล่สาวนี่เนี่ยทุกพี่มุ่งมั่นอะไรเล่ชินิเลยบ่ที่ทำนี่เสยงกูมีมาเซตต์ไปมีมาซีบอยคอร์ปอเรชั่นเนี่ยรัสเซียสุยาไป TPE รูกับยูโรเตียต้องจะคนเดิมงานตั้งกองจ้าขันตีสาวท้าพี่แม่ก้องจูซูจูมันยาราจอบีตันไปเตบูดิตาคันรีซันดาชิจาบาระเป็นเป็ดตำนิเสยงสีมาเงินซาติงซาลูเชงกาเลดิตาคันรีเอ็มยีเอกาตะต้องนัทเอาจอกูมวยจีนเนเนเลเปบีอัตมาเตยอยู่แค่ตัวเนี่ยเองเส้นงาลงชีปีตุงอาเซจอกูเลอาทิตย์อัตมาเปียงชุยขันเขียร์เอลูโอลุงเอซียงกาสูบาระดิสีมาเงินจาวดิตาคันรีเอจามาเยกูเลสูสูยอยอที่ขายสีเขียร์เอลูดีตักขันรีก็ยุ่งยากแค่จะบีดีซีมาไงกูก็เกิดแค่จาระบ้าเอริสัยโยกูนัทเอาชอบคุณยังมาสัตย์อักงเทพโอเคบีนัทเอาสักคนคุณอันนั้นดีสุยาเลทมายาสายท่าแค่รับเฉพาะเลยสำหรับปีนี้กงสีน้องจีมีมูรีจ้ากูได้วิ่งไปทัวร์ชาลาเร่อินชิมารีเย่บอกว่าจังโอ้ลุลต้องมุ่งเรียนเอเจนซี่อามิเดซี่อาสุซีจินสับปีตัวมาเฉพาะเลยในสิงกงสีน้องจีมีนี่บีมิตาสูสาวนี้เสมาปีราจาวเอ็งเชื่อมาหรือเล่กูได้วิ่งไปทัชยาเร่บัวกูยาวชีลายาเร่ลุตียาบาร์เร่มิตาสูเห็นเสียยาวจ่อชินเร่มิเสมาลุเอ็นเน่เมื่อตาพี่ตุยเอ๋อละวิ่งไปตะคุเร่กูมิโคเนียระเสมาปีราจาวยักวัดเทตันนายดับไปอัตเอาใส่เนปุยบีมิตาสูสาวนี้กูกุญีพิเศษลายาบาร์เร่อัตเอาใส่เล็บพุยลาดานั่นละจอต้องลาเราดาชิบเม่มีบทจังกิสาตัวอันนี้เงี้ยเซมพีลาเรลูมิเซมาลุงกับสุวาเร่ลาเตอรี่กำนำในดอกหัวเชียรีออกมาก็บอกบางงูมันรักแรงไอยังก็จะมาดูมิตาสุกัตยาโกตะเต้าจอลาโกเบเม่กูกัดเทวมากัดตลาดรอกตะเต้าลาโกเนราบุพี่เล็บกัดทีไซน์กูแบบอาโกเนเดต่อยดมกายเพื่อนเม่ที่ก็เนียบีกูเวทีเวเน่เลยตัวเด็กร้านเจียวได้เลยมั้งกงเซนองจีเมปีมิตาสุเวมยาราจาวอเลลุยมะเพียเอาเช็บเปียวซาตาวยาราเปียอเปียนซารีเลมะเวซาเยบูลุตุมากะซะเปียวบาระอะยิงกะโกไตวินกุยมะชาไนเคมามิโบจองไกซากูราลอกไกเนยาปีกงเซนองเดจาวอะมยาจีตอกะยอกเคยาเดลุตุมากะซูบาระလက်ရှိကုံစင်းနှောင်းတွေကြောင့်တောကရောက်နေတာဟာမိစင်မာလွင်တယောက်တည်းမဟုတ်ပါဘူးမိသားစုစာဝန်ရေးကိစ္စကိုတပတ်တလန်ကဝင်ငွေရှာရင်တာဝန်ယူဖြည့်ရှင်းနေရတဲ့အိမ်ရှင်မတွေထဲကမိနီလာမွန်လဲတူအပါဝင်ဖြစ်ပါတယ်အမော်ရီဟာရီပုရှိမဟာစန်ဂျန်ဘာနာပေါလာအမော်ရီအကုတ်ကစန်ဂျန်ပဲစားနေရတယ်စီဆိုလဲ50တားလောက်ကုန်မှ50တားထဝယ်ရတယ်အရင်ကကလည်းနဲ့ဝယ်ထားနိုင်တယ်ပေါ့ကျမတာဝင်ငွေမရှာနိုင်ရင်ကလေးတွေတော့အရင်ခက်သွားမယ်အခုဆေးရောင်းနေရတာကတနေ့စားစိတ်လောက်ပဲလေအဓိကဝင်ငွေရော့နေနေချိန်မှာကုန်စည်နှုန်းမြင့်တက်လာတဲ့အတွက်စားဝတ်နေရေးပုံမကျက်သေးလာရတာဖြစ်တယ်လို့မိနီလာမွန်ကဆိုထားပါတယ်မွန်မီနယ်အတွင်းဒေတာခံအများစုတွေဟာထိုင်းကုန်ပစ္စည်းတွေကိုဒါအဓိကသုံးစွဲနေကြပြီးထိုင်းငွေစည်နှုန်းမြင့်တက်လာတာနဲ့အမျှစားတောက်ကုန်ပစ္စည်းတွေကိုဈေးကြီးပေးဝယ်ယူနေရတယ်လို့လည်းသိရပါတယ်ပြီးခဲ့တဲ့ဩဂုတ်လအတွင်းမှာဆိုရင်ထိုင်းဘတ်ငွေတစ်ပတ်ကိုမြန်မာငွေကျပ်130အထိမြင့်တက်ခဲ့ပြီးပြီးခဲ့တဲ့အောက်တိုဘာလအတွင်းမှာဆိုရင်ထိုင်းငွေဈေးပြန်လည်ကျဆင်းခဲ့ပေမဲ့ထိုင်းကုန်ပစ္စည်းတွေဈေးနှုန်းပြန်မကျသေးဘူးလို့လည်းအင်ရှင်မတွေကဆိုကြပါတယ်ရှင်ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။